မင်္ဂလာပါကျွန်တော်ဒီနေ့ပြောတဲ့အဘာလေးပြောမလဲဆိုလို့ရှိရင်ကျွန်တော် F1 နဲ့ဆိုင်တဲ့နောက် tips တွေတခုကိုကျွန်တော်ပြောချင်တယ်အဲ့ဒါလေးကိုဘာလို့ကျွန်တော်အခုပြောပြသွားလဲဆိုတော့အခုကျွန်တော်F1 နဲ့ဆိုင်တဲ့ tutorial လေးတွေပေါ့နော်ဒီ F1 production music production နဲ့ဟာလေးကိုကျွန်တော် stage လေးတခုလုပ်နေတယ်เนาะအဲ့ stage လေးထဲမှာပါတဲ့ဟာလေးတွေကတခုအနေနဲ့ပေါ့နော်ကျွန်တော်ဥပမာပြောရင်းနဲ့ဒီမှာဥပမာ brother တို့မိတ်ဆွေတို့အနေနဲ့ဆိုလို့ရှိရင်ဒီ3ခုပဲပေါ်နေလိုက်မယ်နော်ဒီလိုဟာလေးပေါ်ချင်တာဒီလိုဟာလေးကဘာလို့ပေါ်တာဘာလဲဆိုတော့ကျွန်တော်ဒီ sample ဆိုတဲ့ဟာလေးကိုတက်တက်အနေနဲ့ကျွန်တော်ဒီမှာခွဲထုတ်ထားတာဘာလို့လဲကျွန်တော်အသုံးများတဲ့ဟာလေးဖြစ်နေလို့နော်အဲ့ဒါဘယ်လိုလုပ်လို့ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြောချင်တယ်ဘယ်လိုလုပ်လို့ရမလဲဆိုလို့ရှိရင်ဥပမာအကျမ်းမြင့်တစ်ခုအနေနဲ့ကျွန်တော်လုပ်မယ်ဥပမာဒီ pack လေးကိုနော်ဒီ pack လေးကိုနောက်တနေရာမှာပေါ်ခြင်းတယ်ပေါ့နော်ဒီဘက်ဒီမှာဒီလိုပေါ်ခြင်းတယ်ပေါ့ပြောရင်တော့အများကြီးဖြစ်သွားလိမ့်မယ်အများကြီးဖြစ်သွားလိမ့်မယ်ဆိုတဲ့ဟာကဘာလို့သုံးတာလဲဆိုတော့ခုနကကျွန်တော်ပြောသလိုပေါ့ဒီဟာတွေမှာအများကြီးကကျွန်တော်လိုက်ရှာတယ်ဆိုမျက်စိနောက်တယ်ဗျာလိုက်ရှာokay sample ဒါမှမဟုတ်တခုခုပေါ့နော်မျက်စိအဲ့ကိုအသုံးများတဲ့ဟာကိုကျွန်တော်ဒီမှာရွေးထားရတယ်ဥပမာ plugin တွေကောက်ချင်တယ်နော် plugin တွေထည့်မယ်ပါညာဆိုတော့ဒီမှာကျွန်တော်ဒါ histories ပေါ့နော်current project history တွေပါတယ်နော်ဒါကတော့အကုန်လုံးပါတာပေါ့နော်အော်ပေါ့အဲ့လိုမျိုးဟာတွေကိုကျွန်တော်ကဟိုမြင်ဆန်းပေါ့နော်ကျွန်တော်ဒီမှာ sample တွေပဲကျွန်တော်လုပ်တယ်ဘာလို့ကျွန်တော် sample တွေကိုကျွန်တော်ဒီမှာဒါကျွန်တော်ဒီမှာ sample တွေပဲရှိမယ်နော်ခုနကဒီ all ထဲမှာလို့အကုန်လုံးမရှိဘူးဟိုဟာမဖြစ်ဘူးပေါ့နော်ဘယ်လိုပြောမလဲရှုပ်မနေဘူးပါ sample နားမှာလည်းလိုက်ရှာပေါ့နော်ဒါကအခုဒီလောက်ပဲရှိလို့ပေါ့နော်ကျန်တဲ့ဟာတွေဖြစ်ရင်အများကြီးဖြစ်သွားရင်အများကြီးပါနော်အဲ့လိုမျိုးပါဒါမှမဟုတ် my project ဆိုတဲ့ဟာလေးကိုကျွန်တော်ထည့်ခြင်းလေဆိုတော့ထည့်ပါเนาะတခုခုပေါ့ဒါကိုအသုံးဝင်မဲ့ဟာမျိုးပေါ့เนาะအဓိကကျွန်တော်ဘယ်လိုလုပ်လဲဆိုတဲ့ဟာလေးကိုကျွန်တော်ပြောခြင်းလေအဲ့တော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ထည့်ခြင်းလေเนาะဒီလိုမျိုးလေးထားခြင်းလေဆိုလို့ရှိရင်ဒီ all ဆိုတာရှိတယ်အော်မှာကျွန်တော်နှိပ်ရမယ်ဒီမှာเนาะ snap ကိုခုရှိတယ်ကျွန်တော် step 5เนาะ snap 5ကိုရွေးလိုက်မယ် okay snap 5ကိုရွေးလိုက်တာနဲ့ကျွန်တော်ဒီမှာဖြစ်သွားပြီအရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ကall တွေကိုပြန်သွားမယ်ကိုပေးခြင်းတဲ့ဟာကိုအရင်ဆုံး select လုပ်ထားရမယ်နော်ဒီ pack ကိုပဲကျွန်တော်ပေးခြင်းဒါ my project ပေးခြင်း my project ကိုကျွန်တော် select လုပ်ထားမယ်လုပ်ထားပြီးတော့မှဒီမှာ snap 6 ဆို snap 6မှာကျွန်တော်တို့နှိပ်လိုက်လို့ရှိရင်my project က snap 6တဲ့ကိုရောက်သွားလိုက်မယ်နော်အဲ့တော့နှိပ်ကြည့်မယ်ဆိုမှာ shortcut နဲ့ကျွန်တော် number 5နှိပ်တာနဲ့ကျွန်တော်တော့ရောက်ဒါဒီထဲကိုမရောက်သေးဘူးဒီထဲကိုမရောက်သေးဘူးဆိုတော့ဒီထဲကိုကျွန်တော်ဘယ်လိုရအောင်လုပ်လို့ရမလဲဘယ်လိုရအောင်လုပ်လို့ရမလဲဆိုလို့ရှိရင်ကျွန်တော်ဒီ pack ကိုဒီ snap ကို rename ပြောင်းရမယ်နော်ဒီ snap 5ကိုstep 5ကို rename ပြောင်းလိုက်မယ် rename ပြောင်းရင်ဘာလို့ပြောင်းမလဲကိုကြိုက်တဲ့ဟာကျွန်တော်ပြောင်းမယ်နောက်တကယ် rename မပြောင်းဘူးဆိုလို့ရှိရင်လည်းအဓိကတော့ icon လေးထည့်ပေးရမှာဖြစ်တယ်နော်ဟုတ် icon တခုပေါ့နော်ကျွန်တော်မြန်ဆန်လေးပဲတခုထည့်လိုက်မယ်မြန်ဆန်ထည့်မယ်ဆိုတော့အဲ့လိုပဲပြောင်းပြီးရှောက်ချဒါပါဗျမိုက်ပုံလေးကျွန်တော်ထည့်လိုက်မယ်ဒီနောက်လေးထည့်လိုက်okay အဲ့ဒါဆိုဒီတော့သူဝင်လာလိုက်မှာအဲ့ဒါကျွန်တော်က pack ကိုရှာခြင်းတယ်ဒါမှကျွန်တော် sample ဆို sample ဒါမှဒါ plugin เนาะဒါ current project เนาะဒါ all ဖြစ်တယ်เนาะအဲ့လိုလည်းကိုပဲသွားရမယ်ဒါမှဟို shortcut နဲ့သွားရင်တော့1 2 3နဲ့သွားလို့ရမယ် full